အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဆရာပိုင်ဒူရီချန်ညနေမိတ်ဆွေတို့အားလုံးပြန်လည်ပြီးကြိုဆိုလိုက်ပါတယ်ဗျကဲဒီရဲ့ကျွန်တော်မိတ်ဆွေတို့ကိုလာပြောပြတဲ့အကြောင်းရင်းတွေကတော့ကျွန်တော်တို့ဒီ 3D ပေါ့နော် 3D frame line လေးအပိုင်တစ်လုံးလေးကိုကျွန်တော်လာအောင်ချက်ပတ်ပေးခြင်းဖြစ်ပါတယ်ဒီ 3D အပိုင်လိုင်းလေးကကျွန်တော်တို့16ရက်နေ့မှာထွက်ရှိမဲ့16ရက်8လ2023မှာထွက်ရှိမဲ့ကဏ္ဍလေးတွေကတစ်လုံးလေးပဲဖြစ်ပါတယ်မိတ်ဆွေတို့အစားဆုံးကြည့်ရှုပေးပါအောင်ဗျာနော်ကဲကျွန်တော်တို့ frame line လေးကိုဘယ်ကနေစရှာမလဲဆိုတော့ကျွန်တော်ဒီမှာရှိတဲ့6တစ်လုံးတွေ့လာမယ်ဆိုတော့6ရယ်ခဏကျွန်တော်ပြန်ရေးလောက်မယ်ဗျာကျွန်တော်ခဏလေးမရှင်းပါဆိုလို့ဟာဒီက6ရယ်တဲ့ဗျာနော်ဟာဒီက6ရယ်ဟောဒီက5ရယ်ဟောဒီက9ရယ်3လုံးပေါင်းမယ်တဲ့ဗျာနော်ကဲ6ရယ်5ရယ်9ရယ်3လုံးပေါင်းမယ်ဗျာ6ရယ်5ရယ်ပေါင်းတော့1အဲ့ဒီက1ရယ်9ရယ်ပေါင်းတော့8ဆိုပြီးရရှိပါတယ်ဗျာနော်8ဆိုပြီးရရှိပါတယ်အဲ့ဒီက8ကိုမိတ်ဆွေတို့ကပရိတ်ရယ်ပါဝါရယ်ပြောင်းမယ်ဗျာကဲကျွန်တော်ဒီမှာပဲရေးလိုက်မယ်ဗျာကဲ8ရယ်အာဝါ3နော်ပြီးရင်နက်ခတ်1အဲ့တော့831ဆိုပြီးတော့ရရှိပါတယ်အဲ့ဒီက831ဆိုတဲ့ကဏ္ဍလေးက break 3လုံးပဲဖြစ်ပါတယ်ကဲနောက်ထပ် break 3လေးရှိအောင်ပဲဗျာနောက်ထပ် break 3လေးလည်းဆက်ပြီးကြည့်ရှုပါအောင်နောက်ထပ် break 3လေးကကျတော့ဟောဒီက9နဲ့ဟောဒီက8ရပေါင်းခြင်းတဲ့ဗျာနော်အဲ့ဒီက9ရ8ရပေါင်းခြင်းက break တစ်လုံးကဘာရရှိလဲဆိုတော့5ဆိုပြီးရရှိပါတယ်ဗျာနော်ကဲမစ်ဆိုကျွန်တော်ဒီဒါလေးရေးပြီးတော့ပြန်ဖြတ်မယ်ဗျာနော်ပြန်ဖြတ်မယ်ပေါ့ဆိုတော့အောက်ကကဏ္ဍလေးကမစ်ဆိုမရှင်းတော့မှာဆိုလို့ပါဒါ8တစ်လုံးရထားတာပဲနော်အဲ့ဒီက7တလုံးရဲ့ခွန်ရဲ့ပေါင်းရင်ချင်းက5ဆိုပြီးရရှိပါတယ်ကဲအဲ့ဒီက5ရဲ့ဆိုဘရေလီက4လုံးရှိပါတယ်ဗျာနော်ဘရေလီ4လုံးရှိပါတယ်ကဲဒါဆိုဗီဒီယိုလေးအစားဆုံးကြည့်ရှုပြပါနော်ကျွန်တော်ခဏနေဗီဒီယိုလေးကိုဒီရေးထားတဲ့စာလေးပြင်ဖြတ်မှာမလို့ပါအောက်ရမေးဆိုနားမလည်မှာဆိုလို့ပါကဲအဲ့ဒီကဆိုရင်တော့ဘရေလီ line ရရှိတာဘယ်နှလုံးလဲဆိုတော့8ရဲ့3ရဲ့1ရဲ့အောက်က5ရဲ့ဆိုပြီး4လုံးရရှိပါတယ်ဗျာကဲအဲ့ဒီကဲဟိုမှာကျွန်တော်တို့ကနောက်ထပ်ကဏ္ဍလေးကကျွန်တော်ဟိုနောက်ရထွက်စင်လေးမှာကျွန်တော်ဘလို့ထွက်လဲဆိုတော့ကျွန်တော်ဒီမှာကြည့်လိုက်အောင်ဒီအောက်အောက်ကကျွန်တော်8ရဲ့ဒီမှာကြည့်လိုက်နော်မိတ်ဆွေတို့ဒီမှာပေါင်းထားတယ်ဗျအဲ့ဒီက3လုံးလေးပေါင်းမယ်ဆိုရင်8ရဲ့9ရဲ့3ရဲ့ပေါင်းမယ်ဗျ8ရဲ့9ရဲ့ပေါင်းတော့5လို့ရရှိပါတယ်အဲ့ဒီက5ရဲ့ဟိုဘက်က3တလုံးရဲ့ပေါင်းလို့ရှိရင်8ဆိုပြီးရရှိပါတယ်ဗျအဲ့ဒီက8လေးကိုဒီမှာမိတ်ဆွေတို့တစ်ချက်မှတ်ထားပြီးပါအဲ့ဒီက8ကိုမိတ်ဆွေတို့မှတ်ထားပြီးလို့ရှိရင်ကျွန်တော်တစ်ချက်ကြည့်လိုက်အောင်အဲ့ဒီက8 9 3နဲ့မှာမိတ်ဆွေတို့ပါခဲ့တဲ့ပါ break ပါခဲ့တယ်နောက်ရက်မှာကျွန်တော်ဒီမှာ8ဆိုပြီးတော့မိတ်ဆွေ8ဆိုပြီးအပေါ်မှာပေါ့နော်ဒီ8ဆိုတဲ့အပေါ်မှာဆိုပြီးမိတ်ဆွေတို့ဒီမှာခဏတိုင်းတစ်လုံးပါခဲ့ရပြာ8315 break ထဲကနောက်ရက်မှာကျွန်တော်8 9 3နဲ့မှာ8ဆိုတဲ့ခဏတိုင်းတစ်လုံးကမိတ်ဆွေတို့စီမှာ8 break လေးနဲ့လိုက်ခဲ့ပါတယ်ဗျာကဲအဲ့ဆိုကျွန်တော်ဒါလေးပြန်ဖြတ်လိုက်တော့မယ်နော်ဒါလေးပြန်ဖြတ်လိုက်တော့မယ်ဗျာမိတ်ဆွေတို့တခြားလေးကြည့်ပါနော်မိတ်ဆွေတို့မမြင်ပါဟိုအောက်ရနားမလည်ပါဆိုလို့ပါကျွန်တော်အဲ့ဆိုတစ်ချက်အောက်ဖတ်သွားတော့မယ်ဗျာနော်အောက်ဖတ်ရလို့ရှင်မိတ်ဆွေတို့တိတ်နားမလည်ပါဆိုလို့ပါကဲအဲ့ဆိုကျွန်တော်အောက်ဖတ်တစ်ချက်သွားပြီကဲနောက်ထပ်တစ်ခုကကျွန်တော်ဆက်သွားကြည့်ရမယ်နောက်တစ်ခုကကျွန်တော်ဘာလဲဆိုတော့ဒီမှာရှိတဲ့6တွေ့လာဗျအော်ဒီက6ရယ်အော်ဒီက3ညရယ်အော်ဒီက3ရယ်ပေါင်းမယ်ဗျ6ရယ်3ညရယ်3ရယ်ပေါင်းမယ်ဗျနော်6ရယ်3ညရယ်ပေါင်းတော့6အော်ဒီက6ရယ်3ရယ်ထပ်ပေါင်းမယ်ဆို2လို့ရရှိပါတယ်ဗျနော်အော်ဒီက2ရယ်ပါဝါတဲ့ခွန်နော်2ရယ်ပါဝါခွန် break ကsorry break တော့ဖြစ်ပြီနက်ခတ်က4အဲ့တော့2ခွန်4ဆိုတော့ break လေး3လုံးရရှိပါတယ်ဗျကဲအော်ဒီက2ခွန်4 breakအပြင်နောက်ထပ် break down လေးတော့ကျွန်တော်ဆက်ရှာပြရမယ်ဗျာအဲ့တော့ကျွန်တော်ဒီမှာဟိုဒီက3ရယ်ဟိုဒီက2လေးရယ်ပေါင်းမယ်ဆိုရင်5ဆိုပြီးတော့ရရှိပါတယ်အဲ့ဒီက5ရယ်ဆိုရင် break လေးက4လုံးရရှိပါတယ်အဲ့တော့2045ဆိုပြီးတော့မိတ်ဆွေတို့က break လေးလုံးရရှိပါတယ်ဗျာနော်ကဲအဲ့ဆိုမိတ်ဆွေတို့ကကျွန်တော်ဒီမှာနောက်ရထွက်စင်လေးကိုကျွန်တော်တစ်ချက်သွားကြည့်လိုက်အောင်နောက်ရထွက်စင်လေးမှာဆိုရင်တော့ကျွန်တော်ဒီမှာဟိုဒီက6ရယ်ဟိုဒီက3လုံးပေါင်းမယ်ဗျာ6 3ည6ဆိုပြီးခဏလေး3လုံးပေါင်းခြင်းကဘယ်လောက်ရရှိမလဲ9ရယ်5ရယ်ပေါင်းတော့9ရယ်3ညရယ်ပေါင်းတော့9ရယ်6ရယ်ပေါင်းတော့5ဆိုပြီးရရှိပါတယ်ကဲအဲ့ဆိုနောက်ရက်မှာကျွန်တော်တို့ထွက်စင် break ထဲက5တလုံး break ကနော်5တလုံး break လေးကဟိုဒီမှာကျွန်တော်တို့ပေါင်းခြင်းလေးက break နဲ့သွားပြီးညီပါတယ်ဗျာအဲ့ဆိုနောက်ရက်မှာ5တလုံး on ခဲ့ပါတယ် on ခဲ့တာဖြစ်တဲ့အတွက်ကျွန်တော်2ခွန်5 break ထဲကခဏတလုံးက5ဆိုပြီး on ပါတယ်ဗျာနော်ကဲအဲ့ဒီတိုင်းလေးပဲကျွန်တော်ဆက်ပြီးသွားမယ်ဗျဒါလေးပြန်ဖြတ်မယ်โอเคဒါပြီးလို့ရှိရင်ကျွန်တော်နောက်ထပ် break line လေးတစ်လုံးသွားမယ်နောက်ထပ် break line တစ်လုံးကကျွန်တော်ဒီမှာရှိတဲ့3ညဒီမှာရှိတဲ့1ဒီမှာရှိတဲ့6အဲ့ဒီက3ည1ရဲ့6ရဲ့ပေါင်းမယ်ဗျာ3ည1ရဲ့ပေါင်းတော့1အဲ့ဒီက1ရဲ့6ရဲ့ပေါင်းတော့9ဆိုပြရရှိပါတယ်အဲ့ဒီက9ရဲ့ပါဝါ2နက်ခတ်က3ည also 9နဲ့3ညဆိုပြီးတော့ကျွန်တော်တို့ break လေးရရှိပါတယ်အဲ့ဒီက break ပြီးနောက်ထပ် break တစ်လုံးကကျွန်တော်တို့ဒီမှာ6ရဲ့9ရဲ့ပေါင်းမယ်ဗျာ6ရဲ့9ရဲ့ပေါင်းလို့ရှိရင်6ရဲ့9ရဲ့ပေါင်းတော့သုံးဆိုပြရရှိပါတယ်အဲ့ဒါဆိုမိတ်ဆွေတို့တမ9933ဆိုပြီး break လေးလုံးရရှိပါတယ်အဲ့ဆိုနောက်ရမှာကျွန်တော်ထွက်ရှိခဲ့တဲ့ခဏလေးတွေမှာကျွန်တော် break လေးကြည့်လိုက်အောင်နောက်ရမှာထွက်ရှိခဲ့တဲ့ခဏလေးကကျွန်တော်တို့က9ရဲ့3ရဲ့3ရဲ့ပေါင်းမယ်9ရဲ့3ရဲ့ပေါင်းတော့9ရဲ့အဲ့ဒီက
၃ရက်ပေါ့မဆိုနှစ်လိုရရှိပါတယ်ဗျာเนาะကနှစ် break လေးရရှိပါတယ်အဲ့ဒီကနှစ် break လေးကမိတ်ဆွေတို့ဒီဘက်မှာအောင်လဲဆိုရင်ဒီမှာကြည့်လိုက်ပါဒီမှာ9နှစ်3ည3နှစ်9နှစ်3ည3နှစ်ဒီမှာ9နှစ်ဆိုရော break တစ်လုံးအောင်ခဲ့ပါတယ်ဗျာကဲအဲ့ဆိုလို့ရှိရင်ဒီထိအောင်လာဆိုလို့ရှိရင်3ချိန်မြောက်ရှိပါပြီเนาะကဲအဲ့ဆိုကျွန်တော်နောက်ထပ် break လေးကိုကျွန်တော်ဆက်ပြီးသွားကြရအောင်နောက်ထပ် break လေးမှာအတွက်ဆိုရင်လည်းကျွန်တော်ဒီမှာဒါလေးတစ်ချက်ဖြတ်ပါမယ်เนาะဒါလေးတစ်ချက်ဖြတ်ပါမယ်အဲ့ဒါမိတ်ဆွေတို့ကအပေါ်မှာတည်းကမှတစ်ချက်လေးတစ်ချက်ဟိုတခြားလေးကြည်ပေးထားပါဘောเนาะခဏဖြတ်လို့ရှိရင်မိစေမမြင်ရတော့ပါဘူးအဲအဲ့ဒီအတွက်လေးပါเนาะဒါဆိုကျွန်တော်နောက်ထပ် break line တစ်ချက်လည်းဆက်သွားကြည့်မယ်ဆိုလို့ရှိရင်နောက်ထပ် break line တစ်လုံးကပြတော့ဘေးရောက်သွားပြီလဲဆိုလို့ရှိရင်ဆိုတော့ကျွန်တော်ဘေးရောက်သွားလဲဆိုလို့ရှိလို့ရှိတယ်ကျွန်တော် break line က3ချိန်မြောက်ထိရှာပြီးသွားပြီဆိုတော့ကျွန်တော်နောက်တစ်ခုကြည့်မယ်ဆိုလို့ရှိရင်ဟောဒီမှာ2တဲ့ဗျာเนาะဟောဒီမှာ2ဟောဒီမှာ9ဟောဒီမှာ3တဲ့ဗျာเนาะ2 9 33လုံးပေါင်းခြင်းတဲ့ဗျာเนาะ2 9 3 3လုံးပေါင်းခြင်းဆိုတော့2ရဲ့9ရဲ့ပေါင်းတော့9 9ရဲ့အဲ့ဒီကကျွန်တော်တို့3ရဲ့ပေါင်းမယ်ဆိုလို့ရှိရင်2လို့ရရှိပါတယ်ဗျာเนาะအဲဒီက2ဆိုရင်2လို့ရရှိပါတယ်အဲဒီက2ရဲ့2ရဲ့ပါဝါတယ်ဗျာเนาะပြီးရင်နှက်ခတ်က4အဲဆို2ခု4ဆိုပြီးကျွန်တော်ရရှိပါတယ်2ခု4လေးရရှိပါတယ်ဗျာအဲဒီက2ခု4လေးတွေကနေပြီးတော့မိတ်ဆွေတို့တို့ကကျွန်တော်နောက်ထပ်တစ်လုံးပရိလေးရှာအောင်ဗျာเนาะအဲဆိုဒီမှာ3ရဲ့ဒီမှာရှိရဲ့2ရဲ့ပေါင်းမယ်ဆိုလို့ရှိရင်5လို့ရရှိပါတယ်ဗျာအဲဆို2ခု4 5ဆိုတော့ပရိလေးလေးလုံးကိုရရှိပါတယ်ဗျာเนาะအဲအဲ့ဆိုရင်ကျွန်တော်ပရိလေးနောက်ရက်မှာထွက်ခဲ့တာ8ခု2ဆိုတော့အဲ့ဒီက8ခု2ကိုပေါင်းခြင်းရဲ့ပရိလေးဘယ်လောက်ရရှိမလဲ8ရဲ့ခွန်ရဲ့ပေါင်းတော့9 9ရဲ့2ရဲ့ပေါင်းတော့ဒီမှာခွန်ဆိုပြီးရရှိပါတယ်ဗျာနော်အဲ့ဆိုခွန်တစ်လုံးကအဲ့ဒီကခွန်ပရိလေးကကျွန်တော်ဒီမှာအောင်ကလာတစ်ချက်ကြည့်အောင်ဟောဒီမှာခွန်ဆိုပြီးတော့2ခွန်4 5တွေကပရိတစ်လုံးဖြစ်တယ်မှာခွန်ဆိုတဲ့ပရိလေးတစ်လုံးကအောင်ခဲ့ပါတယ်ဗျာကဲဒါဆိုလို့ရှိရင်မိတ်ဆွေတို့အတွက်ကဏ္ဍလေးကကျွန်တော်ချဖတ်ပေးတဲ့ကအစိမ့်လိုက်လေးရှိလာပါပြီနော်ကဲအဲ့ဆိုကျွန်တော်ဆက်ပြီးတော့နောက်ထပ်ပရိတစ်ချက်သွားကြည့်လိုက်အောင်နောက်ထပ်ပရိတစ်ချက်ပြပေးမယ်ဖြစ်တဲ့ကျွန်တော်ကဏ္ဍလေးကိုပေါ်တစ်ချက်ဆွဲသွားပြီမယ်ကျွန်တော်တို့ပရိလေးတစ်ချက်ကတော့ကျွန်တော်ဘီကနေဆက်သွားမလဲဆိုတော့ရှိတယ်ကျွန်တော်ဒီမှာရှိတဲ့6တလုံးမြင်လာဗျာ6ဟိုဒီမှာရှိတဲ့6တယ်ဗျာဟိုဒီမှာရှိတဲ့6ရယ်ဟိုဒီမှာရှိတဲ့6ရယ်ဟိုဒီမှာရှိတဲ့3ညရယ်ဟိုဒီမှာရှိတဲ့2ရယ်ပေါင်းပဲဗျာเนาะ3ညရယ်6ရယ်3ညရယ်2ရယ်ပေါင်းပဲဗျာ6ရယ်3ညရယ်2ရယ်ပေါင်းပဲဆိုတော့6ရယ်3ညရယ်ပေါင်းတဲ့6အဲ့ဒီက6ရယ်ဒီမှာ2ရယ်ပေါင်းတဲ့8ဆိုပြီးရရှိပါတယ်ဗျာเนาะအဲ့ဒီက8ရယ်ပါဝါ3နဲ့ပဲ8ရဲ့ပါဝါ3အဲ့ဒီကပြီးတော့နက်ခတ်က1အဲ့တော့8 3 1ဆိုတဲ့ခဏလေးပရိလေးရရှိပါတယ်အဲ့ဒီက8 3 1ပရိလေးတွေမှာကျွန်တော်တို့ကဆက်ပြီးတော့သွားရှိမယ်ဆိုရင်2ရဲ့8ရဲ့ထပ်ပြီးတော့ break ရှာပြ2ရဲ့8ရဲ့ပေါင်းခြင်းက3ညလေးရရှိပါတယ်အဲ့ဒီက3ညလေးရရှိရဆိုတော့အတွက်မိတ်ဆွေစီပါပရိလေးက8 3 1 3ညဆိုပရိလေးရရှိပါတယ်ကြွအဲ့ဆိုကျွန်တော်နောက်ရက်ထမထွက်ခဲ့တဲ့ပရိလေးကိုကျွန်တော်ကြည့်မယ်ဆိုရင်9ရဲ့3ရဲ့3ညရဲ့ပေါင်းတော့ဘယ်လောက်ရမလဲ9ရဲ့3ရဲ့ပေါင်းတော့8 8ရဲ့3ညရဲ့ပေါင်းတော့8လို့ရရှိပါတယ်ကြွနော်ကြွအဲ့ဆိုနောက်ရက်တော့အပေါ်မှာထွက်ခဲ့တဲ့ကဏ္ဍလေးက8လို့ရရှိပါတယ်အဲဒီက8 break လို့ရရှိပါတယ်8 break လေးဆိုတော့ကျွန်တော်ဒီမှာအပေါ်မှာ break လေးလုံးနေရကျွန်တော်ဒီမှာ8ဆိုတဲ့ break လေးကကျွန်တော်ညီခဲ့ပါတယ်ဗျာနော်အဲဒါ8ဆိုတဲ့ break လေးရရှိပါတယ်အဲဒီက8ဆိုတဲ့ break ရရှိပါတယ်8 3 1 3ညတဲ့ကခဏထွက်စီနေမှာဆိုရင်8ဆိုတဲ့ break လေးကအောင်ခဲ့ပါတယ်ဗျာနော်ကြည့်အဲ့ဒီတိုင်းလေးပဲကျွန်တော်တို့ကဆက်ပြီးတော့သွားကြမယ်ဗျာကြည့်အဲ့ဒီတိုင်းလေးပဲကျွန်တော်ဆက်ပြီးသွားရမယ်ဆိုလို့ရှိရင်မိတ်ဆွေတို့တိုင်းနောက်ဆုံးကြံတဲ့ကဏ္ဍလေးကပါလေးဖြစ်မလဲဗျာကြည့်လိုက်အောင်ကဲအဲ့ဒီကဆက်ကြည့်မယ်ဆိုလို့ရှိရင်တော့မိတ်ဆွေတို့ဒီမှာကြံခဲ့တဲ့ကဏ္ဍလေးကဘာလေးလဲဆိုလို့ရှိရင်ဟောဒီမှာ4ရယ်ဗျာနော်ဟောဒီမှာ4ရယ်ဟောဒီမှာ4ရယ်ဗျာနော် sorry မိတ်ဆွေတို့တစ်ချက်ကျွန်တော်ပြန်ပြီးလှုပ်လိုက်ပါဦးမယ်ဟောဒီမှာရှိတဲ့4ရယ်ဟောဒီမှာရှိတဲ့5ရယ်4ရယ်5ရယ်ဟောဒီမှာရှိတဲ့3ညရယ်3လုံးပေါင်းမယ်4 5 3ညနော်4 5 3ညလုံးပေါင်းမယ်4 5 3ညလုံးပေါင်းခြင်းကဘယ်လိုရရှိမလဲ၄ရက်၅ရက်ပေါင်းတော့၉၉ရက်၃ရက်ပေါင်းတော့၉လို့ရရှိပါတယ်အဲဒီက၉ဆိုတဲ့ခဏတလုံးမှတ်မယ်အဲဒီက၉ရက်ပါဝါတယ်၉ရက်ပါဝါ၄เนาะပြီးရင်နက်ခတ်က၆အဲ့တော့၉လေး၆ဆိုတဲ့ခဏလေးကိုရရှိပါတယ်အဲဒီက၉လေး၆ဆိုတဲ့ break လေး၃လုံးရရှိပါတယ်နောက်ထပ် break တလုံးလည်းကျွန်တော်ဆက်ပြီးရှာမှာဖြစ်တဲ့အတွက်ဟောဒီမှာ၃ရက်၉ရက်ပေါင်းမယ်တယ်ဗျအဲဒီက၉ကလည်း၉ပဲဖြစ်တဲ့အတွက်အဲ့ဒီကပေါင်းကြလဲ9ပဲရရှိတာဖြစ်တဲ့အတွက်အဲကျွန်တော်တို့ဒီမှာ break လေးတွေကဘာရှိမလဲ3လုံးပဲရှိပါတယ်ဗျာနော်3လုံးပဲရှိပါတယ်အဲ့ဒီကကျွန်တော်ဒီ break လေးကဘာရှိမလဲ9 4 6ဆိုတော့ break လေးပဲဖြစ်ပါတယ်9 4 6 break လေးက3လုံးပဲရရှိပါတယ်အဲ့ဒီက9 4 6 break 3လုံးရရှိရဖြစ်တဲ့အတွက်မိတ်ဆွေတို့အတွက်ကျွန်တော်တို့16ရက်16ရက်ရှစ်လပိုင်း2023ရက်နေ့မှာကျွန်တော်တို့break လေးကဘာ break လေးဖြစ်မလဲမိတ်ဆွေတို့ရေအစနာကျွန်တော်တို့အပေါ်မှာပြခဲ့တယ်လို့ပဲအဲ့ဒီနေ့မှာထွက်မဲ့ break တစ်လုံးလေးကတော့9 4
6 တယ်ဗျာเนาะ6 4 6 break တယ်ဗျာအဲ့ဒါက6 4 6 break တဲ့6 4 6ဆိုကနေနေတလုံးလေးကမိတ်ဆွေတို့16ရက်နေမှာအပိုင်းဆင်းပါလိမ့်မယ်ဗျာเนาะကဲအဲ့ဆိုကျွန်တော်ဒီမှာဒီတဲ့ break တွေတလုံးကိုမိတ်ဆွေတို့တက်အောင်မြင်ပါစေဗျာကဲဒီနေ့ video လေးကတော့ဒီလောက်ပါပဲဗျာကျွန်တော်နောက် video မှာအားလုံးတို့ပြန်လဲဆောက်ရမယ့် channel လေးကို subscribe တစ်ယောက်တစ်ချက်နှိပ်ထားပေးပါဦးဗျာမိတ်ဆွေတို့လည်း 2D ဖြစ်ဖြစ် 3D ဖြစ်ဖြစ်မိတ်ဆွေတို့ channel လေးဒီ channel လေးထိုးတာဖြစ်ဖြစ်တခြား channel လေးထိုးတာဖြစ်ဖြစ်ထိုးလို့ရှိရင်မိတ်ဆွေတို့အမြဲတမ်းပေါက်ပြီးတော့အမြဲတမ်းစုခုနိုင်ကြပါစေဗျာကဲအားလုံးပဲပိုင်ပါ